guys, Alume Minglawa Shin. Today ga ro YIDA ye Kids Music Enlightenment Class le phit de KMEC ye Daily Activities Blog le go jishu ye ne Kids Music Enlightenment Class le so ra ba adan le go mai set pe twa me video le phit par ye shin. Akei ye sait win sa ba ga set le jishu pe ja ba au no.Kids Music Enlightenment Class Lee Kore, KMEC Adanli Suraka, Adan Nanicho, Tony Yue Tata Mimiru Adwe, Puinli Puitai Adanli Pipayation. KMEC Suraka, Tata Mimiru Go, Music Alike, Tiso Jayen, Kakon Jayene, Tata Mimiru Ye, Sense of Music Go, Legend Tijabi Me Adanli Pipayation.တငယ်ချင်းအစ်တတွေနဲ့စိုးကြအခကြရင်ပျော်ပျော်ရွှင်ရွှင်တူနိုင်မှာမို့ကလေးလေးအတိုင်းအရန်ကြိုက်တဲ့အတန်းလေးဖြစ်ပါရဲ့နော်ကိုလည်းလှူရှာမှုပါတခါရေပြုလုပ်နိုင်ပြီးသားဖြစ်တာမို့တသားမိမိတို့ရဲ့ကိုခါရကျမ်းမာရေးကိုပါဒီယူဆိုင်ပြီးသားဖြစ်သွားမှာပါပေပေမိမိတို့စိတ်ချစေရန်အတွက်လေ KMEC အတန်းထဲမှာ main teacher အပြင် assistant teachers များကလည်းတသားမိမိတို့ကိုကြီးကျယ်ဆောက်ရှောက်ပေးသွားမှာဖြစ်ပါရဲ့ရှင်ဒီ KMEC အတန်းလေးကိုအတန်းနှစ်နှစ်ကျော်တုံးနှစ်ရွယ်မှာစတင်တက်ရောက်ထားလျင်ရွေသူကလေးများထက် rhythm, music, pitch တွေမှာပုံမှန်အသာရကိုတွေ့ရှိရပါမယ်ရှင်။ပြီးလျင်သူတို့ရဲ့ဝါနာပိုင်းအရာကိုငငယ်လေးကလေးကကြိုတင်စာတွေ့ထားပြီးမှဖြစ်ပါရဲ့ရှင်။ KMEC အတန်းလေးကိုတက်ရောက်ခြင်းအပြင်ကလေးငယ်များ၏ social ability, teamwork ability များတိုးတက်ခြင်းကိုတိတာထင်ရှားစွာတွေ့ရှိရပါမယ်ရှင်။ကလေးငယ်များပို့ပြီးတော့ confidence ဖြစ်လာခြင်းပို့ပြီးတော့ concentrated ဖြစ်လာခြင်းကိုလည်းသိတာထင်ရှားစွာတွေ့ရှိရပါမယ်ရှင်။ဒါကြောင့်နှစ်နှစ်ကျော်သုံးနှစ်အရွယ်တသားမိမိကလေးများအတွက် YIDA ရဲ့ Kids Music Enlightenment Class လေးကအကောင်းဆုံးရွေးချယ်မှုဖြစ်ပါရဲ့လို့ပြောချင်ပါတယ်ရှင်။ဖေဖေမေမေတို့ KMEC အတန်းလေးကိုစိတ်ဝင်စားပါက YIDA ရဲ့ Page Messenger တို့မဟုတ်ဖုန်းနံပါတ်လေးနဲ့အမြန်ဆုံးဆက်တွေ့လိုက်ပါတော့နော်။ဒီဗီဒီယိုလေးကိုနောက်ဆုံးထိကြည့်ရှုတော်ပေးကြရဲ့ YIDA-Yuan တူချင်းစီကိုကျေးဇူးတင်ပါတယ်ရှင် See you on next video